VTV သတင်းတော်အစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။အခုဆက်ပြီးတော့ Northern ရဲ့ Vlog အစီအစဉ်ကိုကြည့်ကြအောင်ပါ။ထိုင်းနိုင်ငံအစိုးရအသီးမှတ်ပြု International College တခုဖြစ်တဲ့ချင်းမိုင်မြို့ကပိုင်ရပ်တက်ကသူကိုသွားပြီးတော့လေပတ်ထားတဲ့အကြောင်းကိုတော့သတင်းကတင်ပြပေးထားပါတယ်။ Hello everyone, လာပါစေ Vlog စီစဉ်ရတဲ့ပြည်စုလိုက်ပါတယ်ဒီပတ်ဒီဇင်တိဆက်ပေးမယ့် vlog အကြောင်းအရာလေးကတော့ထိုင်းနိုင်ငံအစိုးရအသီးမှတ်ပြု International College တခုဖြစ်တဲ့ Payap University ဖြစ်ပါတယ်။ဆိုတော့ဒီဇင်နဲ့အတူတူဒီ Payap တက္ကသိုလ်ကိုပေါ့နော်အတူတူလိုက်ကြည့်ဖို့အတွက်ပြခေါ်ပါတယ်ဒီအနောက်မှာတွေ့နေရတဲ့ဌာနကဒီ Faculty of Pharmacy ဖြစ်ပါတယ်။ဒီ Payap တက္ကသိုလ်မှာရှိတဲ့အကြီးဆုံးဌာနရည်တွေတခုဖြစ်ပါတယ်။ဆိုတော့ဒီ Faculty of Pharmacy ကအထူးသဖြင့်ပေါ့နော်ဒီချင်းမိုင်မြို့မှာရှိတဲ့အခြားသောစျေးရုံတွေနဲ့အတူတကွပူးပေါင်းလုပ်ဆောင်တာမဟုတ်လို့ပေါ့နော်။အဲဒီ department ကအရန်ကိုနာမည်ကြီးတဲ့ department တွေထဲကတခုဖြစ်ပါတယ်။ဒီစဉ်အခု crisis ဖြစ်နေတယ်ပေါ့နော်။ဒီကဟို fire up ကကန်တင်းကိုသွားစားရအောင်မလားတော့မဟုတ်ဒီနားလေးမှာလေ vans တွေနဲ့ရောင်းတဲ့အစားတောက်ပဲသွားစားအောင်လဲဆိုတော့မသိဘူးပေါ့နော်။ဒါမှမဟုတ်ဒီစပယ်ရှယ်ချာလိုက်ရဒီမှာအစားတောက်သားမယ်ဒီကားလေးနဲ့ရောင်းတဲ့ vans တွေမှာတစ်စင် coffee တက်တာပါတယ် so တစ်စင် do like it is what you cup pot ကပောက်ဒိုင်းမိုင်းအဲကိုင်းချမ်းဒိုင်းမိုင်း okay မြစ်နွိုင်းကပ်second ဒိုင်းမိုင်းနော်ထားရဲနော်Sí, sí, va. Oh, cap con cap. ไม่เอาค่ะเดี๋ยวเซาบีบีตับบีบีสรแล้วดีพายัพมาชื่อแลนด์สเคปก็ตั้วมาဖြစ်ပါတယ်ဒီแลนด์มาร์คก็บัพติสต์เชิร์ชဖြစ်ပါတယ်ဆိုတော့ President to like ဖို့တပိတ်ခေါ်ပါတယ်ဒီပတ် vlog စီစဉ်လေးကိုသဘောကျမယ်လို့သတိယုံကြည်ပါရယ်။သတင်းတို့နောက်ပတ်တင်ရဲဆိုတွေ့ကြအောင်နော်။